Hello guys, welcome. အားလုံးပဲမင်္ဂလာပါဒီတစ်ပတ်ဒါတို့သမီးတို့ကိုမျှဝေပေးခြင်းနဲ့သင်ခန်းစာလေးကတော့ How beautiful is the rain ဆိုတဲ့ကြပြလေးကိုမျှဝေပေးသွားမှာဖြစ်ပါတယ်။ဒါဆိုရင်တီရှယ်နဲ့တူတူဒီကြပြတဲ့က vocabularies meaning 73လုံးကိုလေ့လာကြည့်ကြရအောင်။ 1. How beautiful is the rain? ဘလောက်တောင်လှပတဲ့မိုးလဲဆိုတာက The rain is very beautiful. မိုးကအရန်ကိုလှပတယ်လို့ပြောခြင်းဖြစ်ပါတယ်။ 2. Broad ဆိုတာက wide or not narrow ကျယ်တာဒါမှမဟုတ်ရင်မကျဉ်းမြောင်းတာလို့ပြောခြင်းဖြစ်ပါတယ်။ Example အဖြစ် This road is broad enough for 6 cars to go side by side ဒီလမ်းကကား6စင်းစာသွားဖို့ရန်လုံလုံလောက်ကျယ်ပြန့်တယ်လို့ပြောခြင်းဖြစ်ပါတယ်။ 3. Clutter ဆိုတာက make a loud noise အတန်ဆူဆူညံ့ညံ့ကြဲလောင်ပြုလုပ်ခြင်းကိုပြောခြင်းဖြစ်တယ်။ Once something hard hits against something hard တခုခုကိုပြင်းထန်သွားရိုက်ပြီးထွက်ပေါ်လာခြင်းဖြစ်တယ်။ Example အဖြစ် The spoon dropped from his hand and clattered against the plate ဇွန်းကသူ့လက်ထဲကနေပြုတ်ကျသွားပြီးတော့မှပကံကိုသွားရိုက်ပြီးအတန်ဆူဆူညံ့ညံ့ထွက်ပေါ်လာပါတယ်။ 4. Fiery ဆိုတာက like fire မီးကဲ့သို့ hot ပူတာ bright မီးကဲ့သို့ရဲတောက်တာကိုပြောခြင်းဖြစ်ပါတယ်။ 6. Gather ဆိုတာက drain ရေမြောင်း beside a road or street လမ်းသို့မဟုတ်လမ်းကြားဘေးမှာရှိတဲ့ရေမြောင်းလေးတွေကိုပြောခြင်းဖြစ်တယ်။ဘာလို့ဖို့လဲဆိုရင် to carry away water ရေတွေကိုဟိုအဝေးကိုတည်ဆောင်ပေးသွားတဲ့ရေမြောင်းလေးတွေကိုပြောခြင်းဖြစ်တယ်။ Example အဖြစ် These gutters are full of water during the rainy season မိုးရာသီမှာဆိုရင်ရေမြောင်းထဲမှာရေတွေပြည့်ချန်နေတတ်ပါတယ်။ 7. Hoof ဆိုတာက hard part of the foot of an animal such as a horse or cow မြင်းသို့မဟုတ်နွားမှာရှိတဲ့တိရစ္ဆာန်ရဲ့ခြေထောက်မှာရှိတဲ့အမာဆုံးပိုင်းကိုပြောခြင်းဖြစ်တယ်။ Example အဖြစ် My horse has shoe on its hoof ငါရဲ့မြင်းမှာရှိတဲ့ဖနက်ကသူ့ရဲ့ခွာဖြစ်ပါတယ်။ 8. Muddy ဆိုတာက full of mud ရှင်တွေနဲ့ပြည့်နေတော့လို့ပြောခြင်းဖြစ်တယ်။ Example အဖြစ် This water is very muddy ဒီရေကရှင်ထူနေတယ် We cannot drink it ကျွန်တော်တို့ဒီရေကိုတောက်လို့မရဘူးလို့ပြောခြင်းဖြစ်ပါတယ်။ 9. Roar ဆိုတာက make a loud deep sound ဆူဆူရှာရှာအတန်ပြုလုပ်သည်လို့ပြောခြင်းဖြစ်ပါတယ်။ Like that ဘယ်လိုမျိုးလဲဆိုရင် make by a lion or tiger ရှင်သည်သို့မဟုတ်ကြားကနေထွက်ပေါ်လာတဲ့အတန်မျိုးကိုပြောခြင်းဖြစ်တယ်။ Example အဖြစ် Dogs bark ခွေးတွေကဟောင်တယ် Lions roar ရှင်သည်ကဟိန်းတယ်လို့ပြောခြင်းဖြစ်ပါတယ်။ 10. Spark ဆိုတာက
opening of a pipe from where water comes out. ရေလာတဲ့ပိုက်ရဲ့အပေါက်လို့ပြောခြင်းဖြစ်ပါတယ်11 swift swift ဆိုတာက fast or quick မြန်တာသို့မဟုတ်လျင်မြန်တယ်လို့ပြောခြင်းဖြစ်ပါတယ် example အဖြစ် the water in this river is swift ဒီမြစ်ထဲမှာရှိတဲ့ရေကရေစီးတန်တယ် the water in this river flows swiftly ဒီမြစ်ထဲမှာရှိတဲ့ရေကလျင်လျင်မြန်မြန်စီးဆင်းတယ်လို့ပြောခြင်းဖြစ်ပါတယ်12 trump trump ဆိုတာက sound of heavy footsteps ရှေ့တန်ပြင်းပြင်းလျှောက်တဲ့အတန်ကိုပြောခြင်းဖြစ်တယ် one soldiers march စစ်သားတွေရှိတတ်တဲ့အခါမျိုးမှာပေါ့ example အဖြစ် the soldiers are marching စစ်သားတွေရှေ့လင်းရှိတတ်နေကြတယ် can you hear the tram မင်းရှေ့တန်ပြင်းပြင်းအတန်ကြားရလား 13 pane pane ဆိုတာက sheet of glass in a window တကားပေါက်ရဲ့မှန်တစ်ချက်ကိုပြောခြင်းဖြစ်ပါတယ် window pane လို့လည်းခေါ်ပါတယ်ဒါဆိုရင်ဒီတစ်ခါတီရှယ်နဲ့အတူတူကြပြလေးကိုလေ့လာကြမယ်နော်တီရှယ်ကအရင်ဆုံးကြပြကိုအင်္ဂလိပ်လိုဖတ်ပြမယ်ပြီးကြရင်ဘာသာပြန်ပြမယ်နော် How beautiful is the rain How beautiful is the rain after the dust and heat in the broad and fairy street in the narrow lane how beautiful is the rain how it clatters along the roofs like the tramp of hooves how it gushes and struggles out from the throat of the overflowing spout across the window pane it pours and swift and white with a merry tide like a river down the gathered roars the rain the wakened rain Henry Westbrook How beautiful is the rain How beautiful is the rain after the dust and heat in the broad and fiery street in the narrow lane how beautiful is the rain ပူပြင်းပြီးရှောက်တွေ့ပြီးတဲ့နောက်မှာဘလောက်တောင်မှလှပလိုက်တဲ့မိုးနဲ့ in the broad and fiery street in the narrow lane how beautiful is the rain ကျင်းမြောင်းတဲ့လမ်းချင်းကလေးနဲ့ကျယ်ပြန့်ပြီးပူပြင်းလာတဲ့လမ်းကလေးထဲမှာဘလောက်တောင်မှလှပလိုက်တဲ့မိုးကလေးလေ How it clatters along the roofs like the tramp of hooves ဘယ်လိုမျိုးလဲဆိုရင်ခါမိုးတစ်ချောင်းဆူဆူညံ့ညံ့နဲ့မြင်းခွာတဲ့နဲ့တညံ့ညံ့ပြေးနေတယ်လို့မျိုး How it gushes and struggles out ဘယ်လိုမျိုးလဲဆိုရင်ရုတ်တရက်ပန်းထွက်လာတယ်လို့မျိုးရုံးကန်ပြီးထွက်လာရတယ်လို့မျိုး from the throat of the overflowing spout လေချောင်းကနေရုတ်တရက်ပန်းထွက်လာရတယ်လို့မျိုး Across the window pane it pours and swift and white with a merry tide like a river down the gathered roars the rain the wakened rain တကားပေါက်ရဲ့မှန်တစ်ချက်မှာလှင်လင်းမြန်မြန်နဲ့စီးဆင်းလာလိုက်တာကျင်းမြောင်းကလေးတွေကိုရှို့ရည်တွေနဲ့အတူမြစ်ကဲ့သို့တဘိုးကိုစီးဆင်းသွားပါတယ်မိုးကျူဆိုပါတယ်မိုးကလေးရဲ့ဒါဆိုရင်ဒီတစ်ခါတီရှယ်နဲ့အတူတူလေ့လာထားတဲ့မီနင်းလေးတွေကိုပြန်မှတ်မိသွားအောင်ကွက်လက်ကလေးတွေမှာဖြည့်ကြည့်ကြမယ်
1. Because this G blank is not deep, children sometimes swim in it during the rainy season. ဘဲကြောင့်ဆိုတော့တဲ့ဒီပေါ့နော်ကွက်လက် is not deep တဲ့ဒါကမနှက်ဘူးပေါ့မိုးရာသီမှာကလေးတွေကတခါတရံဒီထဲမှာရေကူးကြတယ်လို့ဆိုလို့ရှိရင်ရှေ့က blank G ကဘာဖြစ်မလဲဆိုရင် GUTTER getter 2. Some animals are frightened and they run away when the lion are blank တိရစ္ဆာန်တချို့ကကြောက်ရွံ့ကြတယ်ပြီးတော့သူတို့ကအဝေးကိုပြေးကြတယ်ရှင်သေးဘာလုပ်တဲ့အချိန်မှာလဲဆိုတော့ဟိန်းတဲ့အချိန်မှာဆိုတော့ R O A R raw 3. He knocked over a kettle and the coffee came out from the S blank သူကရေနွေးကရားအုပ်ကိုစောင်းချလိုက်တဲ့အချိန်မှာကော်ဖီတွေကရေနွေးကရားအုပ်ရဲ့အဝါကနေထွက်ကြလာပါတယ်ဆိုတော့ S က SPOUT spout ဖြစ်ပါတယ် 4. The opposite of narrow is B blank ကျင်းမြောင်းသောရဲ့ဆန့်ကျင်ဘက်ကတီရှယ်တို့လေ့လာခဲ့တဲ့ BROAD broad ကျဲသောလို့အဓိပ္ပာယ်ရပါတယ်ဒီတစ်ခါမှာတော့တီရှယ်တို့တွေကကြပြလေးထဲမှာပါတဲ့စမ်းတန်လေးတွေရဲ့အဓိပ္ပာယ်နဲ့တူတဲ့စကားလုံးတချို့ကိုတွဲပေးကြမယ်နော်စကားလုံးလေးတွေကိုတွဲပေးရမှာဆိုတော့အုပ်စုနှစ်ခုရှိမယ်အုပ်စု X နဲ့အုပ်စု Y ဆိုပြီးရှိမယ်အုပ်စု X က 1. Horse running 2. Water flowing down the gutter 3. Raindrops falling on the roof Y group မှာတော့ A. clutter B. trump C. roar ဆိုပြီးတော့ပေးထားမယ်အုပ်စု X ဘက်မှာရှိတဲ့ horse running မြင်းနေပြေးနေတယ်ဆိုတော့အုပ်စု Y ဘက်မှာရှိတဲ့ TRAMP trump ရှည်တန်ပြင်းပြင်းဆိုတဲ့အဓိပ္ပာယ်နဲ့တူပါမယ်နောက်တစ်ခုအနေနဲ့ water flowing down the gutter ကတော့ရေတွေကကျင်းမြောင်းလေးတွေကိုစီးဆင်းနေတယ်ဆိုတော့အုပ်စု Y ဘက်မှာရှိတဲ့ ROAR raw ဟိန်းနဲ့ကြေလောင်သောအတန်ထွက်တင်တဲ့အဓိပ္ပာယ်တူပါမယ်နောက်ဆုံးတစ်ခုအနေနဲ့ raindrops falling on the roof ကတော့မိုးပေါက်တွေခေါင်မိုးပေါ်ကိုကျဆင်းနေတော့ဆူဆူညံညံထွက်တယ်ဆိုတဲ့အတန်နဲ့တူတဲ့ CLATTER clutter နဲ့အဓိပ္ပာယ်တူပါမယ်တီရှယ်တို့တွေနောက်ထပ်သင်ခန်းစာတစ်ခုအနေနဲ့ဒီကြပြလေးကိုဘယ်လိုနားလည်သဘောပေါက်လဲဆိုတာသိရအောင်မေးခွန်းလေးတွေကိုဖြေကြည့်ကြရအောင်နော် Question 1 Who wrote this poem ဒီကြပြကိုဘယ်သူရေးတာလဲဆိုရင်တီရှယ်တို့ရဲ့အဖြေက Henry Wadsworth Longfellow wrote this poem ဒီကြပြကို Henry Wadsworth Longfellow ကရေးခဲ့တယ်ဆိုတဲ့အဖြေကိုဖြေရမှာဖြစ်ပါတယ် Question 2 What is the title of this poem ဒီကြပြရဲ့ခေါင်းစဉ်လေးကဘာလဲဆိုရင်တီရှယ်တို့အနေနဲ့ The title of this poem is ဘာဖြစ်မှာလဲဆိုရင် How beautiful is the rain ဆိုတဲ့အဖြေလေးကိုဖြေပေးရမှာဖြစ်ပါတယ် Question 3 How many stanzas are there in this poem? Stanza ဆိုတာကစာပိုက်ကြပြစာပိုက်ကိုပြောခြင်းဖြစ်တယ်အဲ့တော့ဒီကြပြလေးထဲမှာစာပိုက်ဘယ်နှပိုက်ပါလဲဆိုရင်တီရှယ်တို့ရဲ့အဖြေက There are 3 stanzas in this poem ဒီကြပြလေးထဲမှာစာပိုက်3ပိုက်ပါတယ်လို့ဖြေပေးရမှာဖြစ်ပါတယ် Has you 3 words to describe the sound made by the raindrops and the rainwater ကြပြဆရာကမိုးပေါက်နဲ့မိုးရေကနေထွက်လာတဲ့အတန်ကိုဖော်ပြဖို့အတွက်စ
စကားလုံး၃လုံးကိုအသုံးပြုခဲ့ပါတယ်တဲ့ရှေးတို့ကအဲ့ဒီစကားလုံး၃လုံးကိုဖော်ပြပေးရမှာဖြစ်ပြီးတော့မှစကားလုံး၃လုံးကဘာတွေလဲဆိုလို့ရှိရင် raw, trap and clutter are three words which have used in the poem. raw, clutter နဲ့ trap ကဒီကဗျာလေးထဲမှာအသုံးပြုခဲ့တဲ့စကားလုံး၃လုံးဖြစ်ပါတယ်လို့ဖော်ပြပေးရမှာဖြစ်ပါတယ်နောက်ထပ်သင်ခန်းစာတစ်ခုအနေနဲ့တီရှယ်တို့တွေကအတန်ကားရန်တူတဲ့စကားလုံးလေးတွေကိုတူရစုပေးရမှာဖြစ်ပါတယ်ဒါဆိုရင်အတန်ကားရန်တူတဲ့စကားလုံးလေးတွေကိုအုပ်စုခွဲရမှာဘယ်နှစုထွက်လာမှာလဲဆိုရင်5စုထွက်လာမှာဖြစ်ပါတယ်ဒါဆိုရင်တီရှယ်တို့တွေကအုပ်စု5စုကို A B C D E ဆိုပြီးခွဲလိုက်ကြမယ် A rain road Jane tide pain B heat street C roofs hoops D out spout E purse roseနောက်ထပ်သင်ခန်းစာတစ်ခုအနေနဲ့တီရှယ်တို့တွေကစကားလုံးလေးတွေကိုပုံစံပြောင်းပြီးလေ့လာကြမယ်ဘယ်လိုပုံစံမျိုးနဲ့လေ့လာမှာလဲဆိုရင် noun form ကို adjective ပုံစံပြောင်းပြီးတော့လေ့လာကြမယ်mud ရှင် muddy full of mud ရှင်ထူသော rain မိုး rainy heavy much rain မိုးများသော sun နေ sunny bright with sunlight နေသာသော cloud တိမ် cloudy full of clouds တိမ်ထူသော dust ဖုံ dusty full of dust ဖုံထူသော dirt အညစ်အကြေး dirty full of dirt ညစ်ပတ်ပေနေသော snow နှင်း snowy heavy much snow နှင်းထူသောနောက်ထပ်သင်ခန်းစာတစ်ခုအနေနဲ့ကစမ်းတန့်ထဲမှာခွင်းခတ်ထားတဲ့စကားလုံးကိုစကားလုံးမှန်ပြန်ပြောင်းပေးရမှာဖြစ်ပါတယ် Go and wash your hands they are very dirty ဒီစာကြောင်းမှာ dirt ကိုခွင်းခတ်ပေးထားတော့တီရှယ်တို့ရဲ့အဖြေမှာက Go and wash your hands they are very dirty ဆိုပြီးပြန်ပြောင်းပေးရမှာပါWhen the wind blows, all the dust from the road comes into our house and the whole house is dust. ဒီစာကြောင်းမှာက dust နှစ်ခုကိုခွင်းခတ်ပေးထားတော့တီရှယ်တို့ရဲ့အဖြေမှာက When the wind blows, all the dust from the road comes into our house and the whole house is dusty ဆိုပြီးဖြေပေးရမှာဖြစ်ပါတယ်Number 3မှာက Yesterday was very sun but today is very cloud sun နဲ့ cloud ကိုခွင်းခတ်ပေးထားတော့တီရှယ်တို့ရဲ့အဖြေမှာက Yesterday was very sunny but today is very cloudy လို့ဖြေပေးရမှာနော် 5. Buffaloes often come to this mud lake ဒီစာကြောင်းမှာက mud ကိုခွင်းခတ်ပေးထားတော့ Buffaloes often come to this muddy lake ဆိုပြီးတော့ muddy ပြောင်းပြီးဖြေပေးရမှာဖြစ်ပါတယ်နောက်ထပ်သင်ခန်းစာမှာကတီရှယ်တို့ကသူပေးထားတဲ့စာကြောင်းကိုပုံမှန်တီရှယ်တို့အသုံးပြုနေကြစာကြောင်းနဲ့ပြန်ပြင်ပြီးရေးပေးရမှာဖြစ်ပါတယ် 1. How beautiful is the rain လို့ပေးထားတော့တီရှယ်တို့ပုံမှန်အသုံးပြုနေကြစာကြောင်းဖြစ်တဲ့ The rain is very beautiful လို့ပြန်ပြင်ပြီးရေးပေးရမှာပါ 2. How beautiful is the rainbow ဆိုတော့တီရှယ်တို့ပုံမှန်အသုံးပြုနေတဲ့စာကြောင်းဖြစ်တဲ့ The rainbow is very beautiful လို့ပြန်ပြင်ပြီးရေးပေးလိုက်ရုံပါပဲ 3.
how pretty is that girl ဆိုတော့တီရှယ်တို့ရဲ့ပုံမှန်ရေးနေကြစာကြောင်းက the girl is very pretty ဒီလိုပြန်ပြောင်းပြီးရေးပေးရမှာပါ for how kind of you ဆိုတော့တီရှယ်တို့ရဲ့ပုံမှန်စာကြောင်းက you are very kind လို့ပြန်ပြင်ပြီးရေးပေးရမှာပါ 5. How strange was Diogenes ပုံမှန်စာကြောင်းက Diogenes was very strange ဖြစ်ပါတယ် 6. How clever are you ဆိုတော့တီရှယ်တို့ရဲ့ပုံမှန်စာကြောင်းက you are very clever ဒီလိုလေးပြန်ပြီးရေးပေးရမှာပါကဲသားတို့သမီးတို့ရေသင်ခန်းစာလေးအဆုံးမသက်ခင်ဒီကြပြလေးထဲမှာပါတဲ့စကားလုံးတချို့ရဲ့စလုံးပေါင်းတပ်ပုံနဲ့အတန်ထွက်ကိုတီရှယ်နဲ့တူတူလေ့လာကြမယ်ကဲဒါဆိုရင်တီရှယ်တို့တွေက how beautiful is the rain စာကြောင်းမှာပါတဲ့ beautiful ဆိုတဲ့အတန်ထွက်ကလေးကိုတီရှယ်နဲ့တူတူလိုက်ဆိုကြည့်မယ်နော် beautiful B E A U T I F U L beautiful beaut မှာအတန်လေးကိုနည်းနည်းအားစိုက်ပြီးတော့ beautiful ဆိုပြီးဆိုပေးရမှာဖြစ်ပါတယ်နောက်ထပ်စကားလုံးတစ်လုံးဖြစ်တဲ့ dust ကိုတီရှယ်နဲ့တူတူစကားလုံးပေါင်းပြီးတော့အတန်ထွက်ကြည့်ကြမယ် D U S T dust ကဲဒါဆိုရင်တီရှယ်နဲ့တူတူ brush ဆိုတဲ့စကားလုံးလေးကိုစလုံးပေါင်းပြီးအတန်ထွက်ကြည့်ကြမယ် B R O A D brought ကျေတော်လို့အဓိပ္ပာယ်ရတယ်နော်ကဲဒါဆိုရင်မီးနဲ့တူတော့မီးကဲ့သို့ရဲရဲတောက်နေတော့လို့အဓိပ္ပာယ်ရတယ် fiery ဆိုတဲ့စကားလုံးလေးကိုစလုံးပေါင်းပြီးတော့မှတန်ထွက်ကြည့်ကြမယ် F I E R Y fieryကဲဒါဆိုရင်တီရှယ်နဲ့အတူတူ lane လို့အတန်ထွက်တဲ့စကားလုံးကိုစလုံးပေါင်းကြည့်ကြမယ်နော် L A N E lane ကဲဒါဆိုရင်ကျန်နေတဲ့စကားလုံးလေးတွေကိုတီရှယ်ကတိတိကျကျစလုံးပေါင်းပြပြီးအတန်ထွက်ပေးသွားမယ်ဒါတို့သမီးတို့တွေကလိုက်မှတ်ထားမယ်နော် C L A T T E R clutter R O O F roof T R A M P trump H O O F hoof G U S H gauge S T R U G G L E struggle T H R O A D throw S P O U D spout P O U R pour S W I F T swift M U D D Y muddy T I D E tight G U T T E R gather R O A R raw ကဲဒါဆိုရင်တီရှယ်တို့ရဲ့ how beautiful is the rain ဆိုတဲ့ကြပြလေးရဲ့သင်ခန်းစာလေးအဆုံးသတ်ပါပြီเนาะ